ဒေါ်နယ်ထရမ့်ဟာဒုတိယသမ္မတသက်တမ်းအတွက်ထပ်မံရွေးကောက်ခံမဲ့အကြောင်းကိုရွေးကောက်ပွဲအတွင်းအကြိမ်နဲ့ရှင်းပြန်ရမယ်ဖလော်ရီဒါပြည်နယ်မှာဒီကနေ့စတင်ကြေညာမှာပါတိုင်းပြည်စီးပွားရေးအခြေအနေတိုးတက်ကောင်းမွန်နေတာကြောင့်သူ့ကိုမဲဆန္ဒရှင်တွေကထပ်မံရွေးကောက်ကြမယ်လို့သမ္မတထရမ့်ကမျှော်လင့်နေပါတယ်။ဒါပေမဲ့မဲဆန္ဒရှင်အများစုရဲ့ထောက်ခံမှုမရှိလာဘူးလို့လူထုစစ်တမ်းတွေမှာဖော်ပြတာကြောင့်လက်ရှိတာဝန်ထမ်းဆောင်နေတဲ့သမ္မတတဦးအတွက်အန္တရာယ်ရှိနိုင်တဲ့အခြေအနေပါ။ဒီအကြောင်းကို VOA သတင်းတောက်ချင်းမလုံးဝါရှင်တန် DC ကနေသတင်းပေးပို့ထားတာကိုကိုဇော်ဝင်းလိုင်ကတင်ပြပေးပါမယ်ရှင်။2016ရွေးကောက်ပွဲတုန်းကသမ္မတထရမ့်ပုတ်တီဂါဒီလေးအနိုင်ရလိုက်ပြီးလာမယ့်ရွေးကောက်ပွဲမှာအကြိတ်နဲ့ရှင်ပြန်ရခြင်းရှိနေတဲ့ပန်ဆယ်ဗေးနီးယားပြည်နယ်ကိုသမ္မတရဲ့ Air Force One လေယာဉ်ကြီးမကြာသေးခင်ကပဲဆက်ရောက်သွားခဲ့ပါတယ်။ရှင်းနေရွေးကောက်ပွဲအတွက်မက်ဆေ့ချ်ဆွေးနွေးမှုတွေအတွင်းတိုင်းပြည်စည်းပွားတိုးတက်ကောင်းမွန်နေတာကသူ့အတွက်အသာစီးရစေမယ့်ကိစ္စလို့သမ္မတထရမ့်ကယူဆနေပါတယ်။နိုင်ငံရေးဆိုတာထူးဆန်းပါပဲ။ဒါပေမဲ့တမိုင်းတစ်လျှောက်လှုပ်လှုပ်တဲ့လူကြီးအများဆုံးအလုလက်မဲ့အရေးအတွက်အနည်းဆုံးပြီးတော့အကောင်းဆုံးစီးပွားရေးလို့ယူဆလို့ရနိုင်တဲ့အခြေအနေတွေရှိနေတာကြောင့်ဒီရွေးကောက်ပွဲကိုရှုံးစရာအကြောင်းမရှိနိုင်ပါဘူး။သူပြန်ရွေးခံမယ့်အကြောင်းတရားဝင်မကြေညာခင်သူ့ရဲ့မဲဆွယ်စည်းရုံးအဖွဲ့ကထုတ်ပြန်တဲ့ရုပ်သံကြော်ညာမှာလည်းသူ့ရဲ့အောင်မြင်မှုတွေကိုထည့်သွင်းဖော်ပြထားပါတယ် And we will make America great again. Thank you. သမ္မတထွန်းဟာပြန်ရွေးခံမယ့်အကြောင်းသူ့ရဲ့တရားဝင်ကြေညာတဲ့အခမ်းအနားကိုတော့ဒီကနေ့ဒေသစံတော်ချင်းညနေပိုင်းမှာဖလော်ရီဒါပြည်နယ်မှာကျင်းပမှာဖြစ်ပြီးဒီမိုကရက်ဘက်ကဘသူပဲတက်လာလာရှင်ပြိုင်မှုအသင့်ပြင်နေပါတယ်လက်ရှိမှာတော့ဒုသမ္မတဟောင်းဂျိုးဘိုင်ဒန်ဟာဒီမိုကရက်ကိုယ်စားလှယ်လောင်းနေအကြမ်းမှာရှေ့ကဦးဆောင်နေပြီးသမ္မတထရမ့်ကိုပြင်းပြင်းထန်ထန်ဝေဖန်နေပါတယ် He's a threat in my view a threat to our core values သူဟာကျွန်တော်တို့ရဲ့စံတန်ဘိုးတွေကိုအဓိကချိန်ချောက်နေတဲ့ပုဂ္ဂိုလ်ပါ၄နှစ်တာသူအုပ်ချုပ်ခဲ့တဲ့ကာလဟာAmerican တမိုင်းမှာပုံမှန်မဟုတ်တဲ့ကာလလို့သတ်မှတ်လို့ရပါတယ်။ဒါပေမဲ့ရှစ်နှစ်ဆိုရင်တော့ကျွန်တော်တို့ဘသူဆိုတာနဲ့ကဘာကကျွန်တော်တို့ကိုဘယ်လိုမြင်တယ်လဲဆိုတဲ့အခြေခံတွေကိုလုံးဝပြောင်းလဲသွားစေနိုင်ပါတယ်။မကြသေးခင်ကပြည်내တချို့နဲ့တနင်္ဂနွေလုံးအတိုင်းတာတို့မှာကောက်ယူခဲ့တဲ့စစ်တမ်းတွေအရဂျိုးဘိုက်ဒန်အပါအဝင်ဒီမိုကရက်ကိုယ်စားလှယ်လောင်းတချို့ကသမ္မတကိုအနိုင်ရမယ်လို့ဖော်ပြနေကြပါတယ်။သူ့ကိုယ်ပိုင်စစ်တမ်းကောက်ယူရေးအဖွဲ့တွေရဲ့အဆိုအရအရေးပါတဲ့ပြည်내တချို့မှာဂျိုးဘိုင်ဒန်ရဲ့အတော်လေးနောက်ကျကျန်နေတယ်ဆိုတာကိုတောင်သမ္မတထရမ့်ကလက်မခံမှုဖြစ်နေတာပါအခုချိန်မှာကောက်ယူထားတဲ့သမ္မတရွေးကောက်ပွဲဆိုင်ရာစစ်တမ်းတွေဟာခိုင်မာမှုမရှိလာဘူးလို့ ABC ရုပ်သံသတင်းဌာနကမက်ဒေါ့ကပြောပါတယ် To admit reality and to say he's behind and he hasn't been reached 2016ခုနှစ်ရွေးကောက်ပွဲမှာကျွန်တော်တို့တွေ့ခဲ့ကြရတယ်လို့ပဲလူလူစစ်တမ်းတွေရုပ်တရက်ပြောင်းသွားနိုင်ပါတယ်သူနောက်ကျကျန်နေရဲဆိုတဲ့အခြေအနေအမှန်ကိုသမ္မတကလက်ခံသင့်တယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့စစ်တမ်းတွေကရုပ်တရက်ပြောင်းသွားနိုင်တယ်အဲ့ဒါတွေကလူလူရဲ့သဘောထားအမှန်ကိုထင်ရခြင်းမရှိဘူးဆိုတာဒီမိုကရက်တစ်ဘက်ကလည်းသဘောပေါက်တင်ပါတယ်။တိုင်းပြည်စည်းပွားအခြေအနေကောင်းနေပေမဲ့လည်းတမိုင်းနဲ့ရှင်ကြည့်ရင်သမ္မတထရမ့်ကိုထောက်ခံတဲ့နှုန်းကအတော်လေးနည်းနေတာပါ။သူသမ္မတသက်တမ်းတစ်ချောင်းအဲ့ဒီအတိုင်းပဲရှိလာခဲ့တာလို့ဗာဂျီးနီးယားတက္ကသိုလ်ကလယ်ဒီဆဘာတိုကပြောပါတယ်။လူလူစစ်တမ်းတွေကိုပဲကြည့်မယ်ဆိုရင်တော့ဘာမှမပြောင်းလဲဘူးလို့ပြောရမှာပါပဲ။ဒေါ်နယ်ထရမ့်ရဲ့သမ္မတသက်တမ်းတစ်ချောင်းလုံးမှာထောက်ခံမှုနှုန်းက30ရာခိုင်နှုန်းကနေ40ရာခိုင်နှုန်းဆွန်းဆွန်းလေးမှာတောက်လျှောက်ရှိနေကြတာပါစစ်တမ်းတွေရသူ့ကိုထောက်ခံသူတွေကသူ့လိုရတဲ့အပေါ်ထောက်ခံမြဲထောက်ခံနေကြဆဲဖြစ်ပေမဲ့2020မှာအနိုင်ရဖို့အတွက်ဆိုရင်တော့သမ္မတထရမ့်အနေနဲ့ဒီတဲ့ပို့ပြီးထောက်ခံမှုရအောင်လုပ်ရလိမ့်မယ်လို့ခံမှန်းပြောဆိုနေကြပါတယ်ခင်ဗျာ